မင်္ဂလာပါ CNN သတင်းဌာနရဲ့မေလ9ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ NASA ရဲ့ငင်းချမ်းရေးဆွေးနွေးပွဲကို PPSD အဖွဲ့ဝင်တချို့နဲ့ NDA တက်ရောက်မယ်ဆိုတဲ့သတင်းဒီရုပ်တမရခြေချင်းဖြင့်ကသူရဲ့ Zero COVID မူဝါဒပေါ်မေကွန်းထုတ်တူတိုင်းကိုအပြင်းထန်ဆုံးသတိပေးချက်တရထုတ်ပြန်ခဲ့တဲ့ဆိုတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ NASA ရဲ့ငင်းချမ်းရေးဆွေးနွေးပွဲကို PPSD အဖွဲ့ဝင်တချို့နဲ့ NDAA တက်ရောက်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ NASA ဥက္ကဋ္ဌကဖိတ်ကြားတဲ့ငင်းချမ်းရေးဆွေးနွေးပွဲကိုအပြည့်အစုံဖွဲ့နဲ့ဖွဲ့စည်းထားတဲ့ငင်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကအဖွဲ့ဝင်9ဖွဲ့နဲ့မြို့သားဒီမိုကရေစီမဟာမိတ်တက်မတော် NDA တို့တက်ရောက်မှာဖြစ်တယ်လို့တည်ရပါတယ်။အဆိုပါငင်းချမ်းရေးဆွေးနွေးရန်ဖိတ်ကြားမှုနဲ့ပတ်သက်ပြီးမေလ6ရက်နေ့ကကျင်းပခဲ့တဲ့ PPSD ရဲ့အထူးအစည်းအဝေးမှာအဖွဲ့အတီးမှတပေါ်ထားပေးခဲ့ကြကြောင်း PPSD မှပြောခွင့်ရပုဂ္ဂိုလ်ပုံမူကြီးစောကျော်ညွန့်က CNI သတင်းဌာနကိုပြောပါတယ်။မင်းကြီးကကျွန်တော်တို့အစည်းအဝေးခံရချိန်မှာတော့ PPSD ကကျေလို့တပေါ်ထားပေးတဲ့အဖွဲ့ကနားဖွဲ့ရှိတယ်။ဟိုကြံတဲ့အဖွဲ့ကတော့ဒီနိကီရုပ်ဘုကော်မတီစီဝေးတွေပါဒီပြန်ထန်မှုရှိသေးတယ်ဆိုတော့တပေါ်တာမပြေးနိုင်တဲ့အခွဲကတစ်ဖက်ရှိတယ်ပြီးတော့နောက်တစ်ခွဲကတော့ဟိုဇာပေါ်လီဒီတို့ရဲ့အခွဲစီအနေထားလက်ရှိခက်ခဲရဒီဘွဲဒီဘွဲကတော့လောလောဆယ်တဲဖို့အစီအစဉ်မဖြစ်သေးဘူးဆိုတော့တပေါ်တာပြေးတဲ့အခွဲတစ်ဖက်ရှိပါတယ်NASA ရဲ့ငင်းချမ်းရေးဆွေးနွေးပွဲကိုတက်ရောက်မဲ့ PPSD အဖွဲ့ဝင်လက်နက်ကိုင်အဖွဲ့တွေကဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကရင်မျိုးသားအစည်းအရုံးကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ငင်းချမ်းရေးကောင်စီ KNU KNAPC ပို့မျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် BNNO မွန်ပြည်တပ်ပါတီ NSSP တို့ဖြစ်ပါတယ်အဲ့ဒီနော်ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ SPNCC အဖွဲ့ဝင်မျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDA မိုင်းလာအဖွဲ့လက်တက်ရောက်မှာဖြစ်ကြောင်းFPNCC အနေဖြင့်တက်ရောက်မှာမဟုတ်ကြောင်း NDA ရဲ့အထွေထွေအတွင်းရေးမှူးဦးကြည်မြင့်က CNI သတင်းဌာနကိုပြောပါတယ်။ကျွန်တော်တို့ကတော့နိုင်ရေးကိစ္စတွေနိုင်ရေးနဲ့ဆွေးနွေးပွဲဆိုစပွဲပေါ်မှာဆွေးနွေးမယ်ဆိုတဲ့မယ်ဆိုတော့တောက်လျှောက်ဆုံးဖြတ်ထားတာပဲ။အဲ့လိုရှိရင်တော့ကျွန်တော်တို့တက်မှာပါ။ညချရေးဆွေးနွေးရေးဖိတ်ခေါ်ချက်နဲ့ပတ်သက်ပြီးတက်ဖြစ်မတက်ဖြစ်မတိရှိရတဲ့ကြောင်းလက်ရှိချိန်ထိဆွေးနွေးတိုင်ပင်နေကြကြောင်းဝါပြည်တွေးစည်းညင်ညူရေးတက်မတော် UWSA မှာပြန်ကြားရေးတာဝန်ခံဦးညင်ရက CNI သတင်းဌာနကိုပြောပါတယ်အဲအခုချိန်နေပေါ့နော်ကျွန်တော်တို့ဘ ਹੁ ဌာနချုပ်ကဘာမှပြောတာတော့မကြားသေးဘူးနော်ကျွန်တော်တို့ဖွဲ့အပ်တဲ့အတိုင်းပဲနော်ဘ ਹੁ ပေါ်လစ်ဘျူရိုရှိတယ်တဲ့နော်အဲ့ဒါဘ ਹੁ ရဲ့ဘ ਹੁ ပေါ်လစ်ဘျူရိုရဲ့ဒီစီဝေးဆုံးဖြတ်ချက်တရအဲဒါဖြစ်ပေါ်လာတဲ့ကိစ္စလေနော်အဲ့တော့အခုချိန်ထိတော့ဟိုဆွေးနွေးတိုင်ပင်တုံးမဲ့လို့တော့တည်ရတယ်နော်ငင်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်နေသူတချို့ကတော့ UWSA ဝအဖွဲ့တက်ရောက်မည်ဟုပြောကြောင်းကြားတီတီဟုဆိုကြပါတယ်။ကရင်မျိုးသားအစည်းအရုံး KNU မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တက်မတော် ABSDF ၊ကရင်ဒီမျိုးသားတိုးတက်ရေးပါတီ KMPP ၊မြောက်ပိုင်းတုံးဖွဲ့တို့ကတော့တက်ရောက်မည်မဟုတ်ကြောင်းရှင်းမျိုးသားတပ်ဦး CNL ကို NASA ဘက်ကမဖိတ်ထားကြောင်းငင်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်သူတချို့ထံမှကြားတီရပါတယ်။ NASA ဥက္ကဋ္ဌကလက်ရှိ2022ခုနှစ်ဟာငင်းချမ်းရေးနှစ်ဖြစ်ကြောင်းတနင်္ဂနွေလုံးလက်နက်ကင်ပြည်ပခါတွေချုပ်ငိမ့်ဖို့ဆောင်ရွက်သွားမှာဖြစ်ကြောင်းဒိုင်းနာလက်နက်ကင်ဒေါ်လာရေးကောင်းဆောင်တွေနဲ့တွဲဆုံဆွေးနွေးဖို့ဖိတ်ခေါ်ကြောင်းပြောကြားခဲ့ပါတယ်ညချင်းရေးဆွေးနွေးဘက်ကိုတက်ရောက်မဲ့ဒိုင်းနာလက်နက်ကင်ကောင်းဆောင်တွေအနေနဲ့မေလ9ရက်မှာနောက်ဆုံးထားစီရင်ပေးဖို့စီလေကြောင်း NASA ဥက္ကဋ္ဌကပြောကြားခဲ့ပါတယ်ထိုင်းနိုင်ငံချင်းမြန်မာတန်ရုံးဟာရွှေပြောင်းအလုတ္တမားတွေအပေါ်တာဝန်ယူမှုတာဝန်ခံမှုမရှိဘူးလို့မြန်မာရွှေပြောင်းအလုတ္တမားတွေနဲ့ရွှေပြောင်းအလုတ္တမားအရေးတာဝန်ယူဆောင်ရွက်ပေးနေသူတွေကပြောပါတယ်သတင်းပြေဆုံးကိုတင်ဆက်ပေးပါမယ်ခင်ဗျာထိုင်းရှိမြန်မာတန်ရုံးကတန်အရာရှိတွေအနေနဲ့မြန်မာရွှေပြောင်းအလုပ်သမားတွေအပေါ်တာဝန်ယူမှုတာဝန်ခံမှုမရှိဘူးလို့မြန်မာရွှေပြောင်းအလုပ်သမားရေဆောင်ရွက်နေသူတွေနဲ့မြန်မာရွှေပြောင်းအလုပ်သမားတွေကပြောပါတယ်။အလုပ်သမားတွေကို passport တက်တန်းတိုးတာတွေဆောင်ရွက်ပေးတဲ့အခါမှာစီးပွားရေးဆန်ဆန်လှုပ်ဆောင်နေမှုတွေရှိတယ်လို့မြန်မာရွှေပြောင်းအလုပ်သမားကူညီဆောင်ရှောက်ရေးအဖွဲ့မှကိုသားကြီးက CNN သတင်းဌာနကိုပြောပါတယ်။အတက်ပြန်လျှောက်တာပေါ့လျှောက်တဲ့နေရာတွေမှာအလုံးပဲကြံ့ကြာမှုတွေရှိတယ်။ကြံ့ကြာမှုတွေရှိတယ်ဆိုတာကဟိုသူတို့အနေနဲ့အလုံးမလုံးတက်တာလားတော့ကျွန်တော်လည်းမပြောတတ်ဘူးပေါ့နော်ဟိုစနစ်တကျကိုမရှိဘူးပေါ့ရုံးလုပ်ငန်းတစ်ခုဟာရုံးရဲ့ procedure နဲ့မတော်ဘဲနဲ့အဲအပြင်မှာလူတွေဒီလိုမျိုးရာပေါင်းများစွာတန်းစီတန်းစီပြီးတော့မှဆောင်လာတယ်
နောက်ပြီးတော့ဟိုနောက်လာတဲ့သူအရင်ရအဲ့လိုပေါ့အရင်လာတဲ့လူနောက်မှရအဲ့လိုပေါ့ဒီသူတို့ token လုံးခေါ်တဲ့ဒီ queue ပေါ့ queue စနစ်တွေနဲ့သွားတဲ့အခါကျတော့သူတို့ကဒီတန်ယုံကသူတို့နဲ့ပတ်သက်ချောင်းတွေကိုတနည်းအားဖြင့်ဒီပွဲစားတွေပေါ့ပွဲစားတွေကိုသူတို့ကဒီ queue တွေကိုရောင်းပေးလိုက်တယ်ဗျာပွဲစားဆိုင်လည်းဒီတန်ယုံကနေပြီးတော့သူတို့အယောက်60ကျော်လောက်ပေးထားတယ်ဒီ queue တွေကိုအလုပ်တက်တာလားဟိုစီးပွားရေးအတွက်အကျိုးအမြတ်တစ်ခုအတွက်ပဲလားတော့မပြောတတ်ဘူးမြန်မာရွှေပြောင်းလူသမားတွေအနေနဲ့ passport တက်တန်းတိုးဖို့အတွက်ရွေးဝေးတွေကနေလာရပြီးအချိန်ပေးရကငွေကုန်ကြေးကျများကြောင်းလည်းသိရပါဗျ။ passport တက်တန်းတိုးတဲ့အခါမှာ token ယူထားတဲ့ပွဲစားတွေကိုဘတ်ငွေ3500 4000ခန့်မြန်မာငွေ2000ကျော်ပေးလိုက်ပါကတခါတည်းသွားလို့ရကြောင်းလူကိုယ်တိုင်သွားရောက်ယူပါကတရက်ကျွတင်ကတန်ယုံရှိမှညအိတ်ဆောင်ဆိုင်ပြီးတန်းစီရကြောင်းထိုင်းနိုင်ငံစက်ရုံတစ်ခုမှလောက်ကိုင်းတဲ့ကိုမိုးလေးက CNN သတင်းဌာနကိုပြောပါဗျ။ token ရဖို့အတွက်တန်းစီဆောင်ဆိုင်ရပြီးအဲ့ဒီနောက်ရချင်းပေးလိုက်ပြီးအဲ့ဒီရချင်းမရောက်ခင်တရက်ကြိုတင်ပြီးတွားရောက်ခါညအိတ်တန်းစီဆောင်ဆိုင်ရတယ်လို့သူကပြောပါတယ်။ဒီလိုချင်းလာတာ7လပိုင်းပေါ့နော်။ဒါပေမဲ့ကျွန်တော်စာအုပ်အကုန်မှာဒီ9လပိုင်းခန့်မှာဒီဟာလေးလည်းကျွန်တော်တို့သိချင်တာတကယ်လို့စာအုပ်အကုန်ဝါတဲ့ချင်းကမှဒီထိုင်းနိုင်ငံမှာတခုရှိတာဒီဗီဇာပေါ့နော်။ဗီဇာကွန်နက်ရှင်ကဒီတော့ဒီဗီဇာတက်တန်ကိုကျွန်တော်တို့ဘယ်လိုသူကဥပမာတရက်ကျောင်း900ဖြစ်တယ်။ဒီနေ့လုံးမသွားနိုင်ဘူး။ကိုယ့်ကိုသွားနိုင်ချင်သူတို့ကဘယ်လိုများဆိုသွားနိုင်တဲ့ဆိုင်မရဘူး။သူတို့ရချင်းပေးလိုက်မယ်။အဲ့ရချင်းပေးလိုက်လို့မင်းအမေကအုပ်ပဲတည်ဗီဇာပဲတည်သူတို့ကယူနေဆိုင်ဘူးသူတို့ပေးတဲ့ရချင်းနဲ့တွားရတယ်ဆက်ဆဲရတော့တော်တော်လေးအောင်မှရှိရမှာလေဘယ်လိုမျိုးခက်ခဲလဲဆိုဒီသက်တမ်းကုန်နေတဲ့လို့တမားလေသူတို့အနေနဲ့ပေါ့နော်လူကုန်နိုင်ယူသွားယူတဲ့ချင်းကရင်သူတို့မှဒီနေ့လိုမျိုးလုံးမဟုတ်ဘူးမနေ့ကနေတော့ဒီမျိုးည9နာရီလောက်လို့လမ်းပေးမှတွားအေးချောင်းနေရတာလေပေါ့နော်ဒီတိုင်းနေုံနာပပက်လဲတကယ်ရှက်ဖို့လည်းကောင်းတယ်လေကျွန်တော်တို့တော်တော်လေးဒုက္ခရောက်ကြတယ်ဘယ်လိုမျိုးဟာလဲဆိုဒိတ်ပေါတာတို့အင်တာတက်လာတော့မင်းကြီးလေးတို့တော်တော်လေးတာလေဒုက္ခတော်တော်ရမှာ။ချိုးလိုက်ကြသူဒီ passport လို့ပို့တက်ပါတော့ရဲမှန်ကြီးပြက်ခံတော့တွားကြရဲဆိုတော့မြန်မာတယုံအနေနဲ့မြန်မာရွှေပြောင်းလူသမားတွေအပေါ်စီးပွားရေးဆန်စွာဖြစ်ကုတ်သွေးစုံနေကြောင်းနဲ့မြန်မာလူသမားရင်းနဲ့ပတ်သက်ပြီးအကူအညီတောင်းခံရမှာ90ရာခိုင်နှုန်းခန့်အကူအညီမပေးနိုင်ကြောင်းမြန်မာရွှေပြောင်းလူသမားကုညီဆောက်ရှောက်ရေးအဖွဲ့မှကိုသားကြီးကဆက်ပြောပါတယ်။တရားကိုဖုံးဆိုင်ဖုံးကိုင်းရင်ကိုင်းတယ်မကိုင်းရင်မကိုင်းဘူးကိုင်းရင်လည်းဟိုဘက်ကိုလွှဲချတာနဲ့ဒီဘက်ကိုတင်ပြမယ်ဆိုတာနဲ့ဟိုမှာတကယ်ဒုက္ခရောက်တဲ့ဟိုအလို့သမားကဒုက္ခရောက်တယ်လေ။အော်ဗောတန်ရာရှိတွေကိုခန့်အပ်တာကတော့ဒီပါဝန်ကြီးဌာနကခန့်အပ်တာပဲလေ။တကယ်တမ်းကျတော့ဒီဟိုသူ့အထက်ကအရာရှိတွေနော်လေပါကလည်းဒီအလို့သမားဝန်ကြီးဌာနကလည်းလုပ်ဆောင်မှုတွေမှာလက်ရှိအခြေအနေမှာဗောဟိုနည်းနည်းလေးအနာရှင်ဆိုင်နေသေးတယ်အဲ့တော့ကိုပြည်သူတွေကယုံကြည်လက်ခံဖို့ရရှိဖို့ဆိုလို့ရှိရင်တော့ပြည်သူတွေရဲ့လိုအပ်နေတဲ့လိုအပ်ချက်တွေကိုထိရောက်တဲ့အကူအညီတွေပေးဖို့အာလိုအပ်တာပေါ့နော်ထိုင်းနိုင်ငံဆိုင်ရာတန်ယုံကြီးဟာမြန်မာပြည်သူတွေအတွက်ကိုဘာမှအထိတ်ပဲမရှိတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ဆိုတာကိုသူ့ကိုခန့်အပ်လိုက်တဲ့အဲနိုင်ငံတော်အဆင့်နဲ့လူကြီးတွေအသိဖို့လိုအပ်ပါတယ်လို့နော်ဒါကြောင့်လက်ရှိမြန်မာတန်ယုံမှာလောက်ကိုင်းနေတဲ့ဝန်ထမ်းတွေတန်အရာရှိတွေကိုပြောင်းလဲသင့်ပြီးမြန်မာလူ့သမားတွေအတွက်တာဝန်ယူမှုတာဝန်ခံမှုရှိတဲ့တန်အရာရှိတွေဝန်ထမ်းတွေကိုခန့်အပ်တဲ့လို့လည်းကိုသားကြီးကပြောပါရယ်။ရခိုင်ပြည်နယ်အတွင်းရေရှားပါမှုပြဿနာကိုစီမံကိန်းတင်ရှာရေးဆွဲပြီးဖြေရှင်းဖို့လိုအပ်တယ်လို့ဒေတာခန်ကြီးကတုံ့တပြောဆိုပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ကမြို့နယ်တိုင်းလိုလိုမှာနှွေရတီရောက်တိုင်းရေရှားပါမှုနဲ့ကြုံတွေ့နေရတဲ့အတွက်တပ်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ရခိုင်မှာနှစ်ဆင်ကြုံတွေ့နေရတဲ့ပြဿနာကိုတပွဲတော့မဟုတ်ပဲစီမံကိန်းတွေအတိအကျရေးဆွဲပြီးဖြေရှင်းပေးဖို့လိုအပ်တယ်လို့ဒေသခံတွေကတုံ့တက်ပြောဆိုပါတယ်ရခိုင်ပြည်နယ်အတွင်းမှာရေပေးဝေဖို့တိစောက်ထားတဲ့ဆယ်တွေများစွာရှိပေမဲ့လည်းတချို့ဆယ်တွေကမြို့ရွာတွေကိုရေပေးဝေတာမရှိကြောင်းနဲ့မင်းများမြို့နယ်မှာလည်းရင်းငယ်တို့ဖြစ်ပေါ်နေကြောင်းရခိုင်ပြည်နယ်အတွက်မြို့နယ်လိုက်ရေလုံသမန်းတွေတိစောက်စေလိုတယ်လို့မင်းများလူမှုကွန်ရက်အဖွဲ့ကကိုကြည်လင်းက CNI တရင်ထဏာကိုပြောပါတယ်ကျွန်တော်တို့ဒီမိကျန်စေကုမ္ပဏီကဆောက်သွားတဲ့ဟိုမြောင်ကြီးစီဆိုရင်မင်းတို့မျိုးကြီးတစ်ဆယ်မှတ်မယ်အဲ့ဒီကုမ္ပဏီကဟိုတက်ခိုင်ရနေတာလာမျိုးလို့ပြောတာပေါ့အဲ့ဒီကုမ္ပဏီကမိကျန်စေဆိုပြီးတော့မင်းမြောင်ကြီးစီပေါ့အဲ့မှာအဲဒီကလည်းကဖန်ကိုစီတော့ရှိတာပေါ့ဒါပေမဲ့မျိုးတွေကတော့တစ်ဆယ်မှတ်မယ်ဘူးအရင်ဆုံးကတော့ကျွန်တော်တို့လန်နေတဲ့ထုံမင်းလောက်ကအဲ့ဒီစီကြီးပြီးတော့မင်းများမျိုးကိုပတ်သက်ဆွေးပြီးတော့ဒီပြည်ဝင်မှုဆိုပြီးတော့လိုကေဒါမဲ့ဟိုတကားရမောင်တကားကဖြေလို့မရပါညာဆိုပြီးတော့အဲ့ဒီစီမံကိန်းကြီးပြသွားပါလေကြာဒီနေ့ဒီနေ့ကတော့သူတို့ budget ပြပြီးတော့ကျွန်တော်တို့မင်းသားမျိုးနေမင်းရောအုပ်စုကတော့ဒီနေ့ပြလို့ရှိပါလေကြာအဲဟိုကျွန်တော်တို့ရခိုင်တက်မှာဆိုတော့သွားတောင်းနေပေါ်တော့ဒီမျိုးတွေလိုက်အဲဒီလောက်တမန်နေဆောက်ပြရတော့အဆင်ပြေပါလေကြာနေ့စဉ်ရေရှားပေါက်မှုနဲ့ကြုံတွေ့နေရတဲ့မြေပုံမြို့နယ်ကပြင်ဝိုင်းကျေးရွာမှာရေတွင်းတွေကလည်းရေတွေခန့်ချောက်နေပြီးရေနှဲငယ်တာထွက်ရှိတဲ့အတွက်ညပိုင်းအထိဆောက်ဆိုင်ပြီးခတ်ယူနေကြရတယ်လို့ဒေသခံဦးလှစောဖြူက CNI သတင်းဌာနကိုပြောပါရစေ
老三你看到没？人家家里现在哪一家哪一个哪一个地下不地下地下不地下，哎呦，看你了哦。现在为啥没东西？过年啊，你过啊，过啊的，一步那开大户，因为你对是啥东西不落空嘞？一对那个新加坡那都没找过哎，对你啊，哎呀，你得出点哎，对啊，我那个角度，哎呦，我哪里看得见我东西？今个怎么也今个哟，几多几多不买？就怎么，你冬天我从小天我都记得了，但是在这冬夜，冬夜在这冬夜是吧？几多几多他们，哎，冬夜里在娘家怎么吃的不多？ရရွေးရေကန်တွေသူ့ပေါ်ပေါ်တွက်ဆိုရကဘတ်ဂျက်ချပေးပေမဲ့အောက်ချုပ်ရေးမှုတွေကဖြစ်တယ်လို့လောက်ဆောင်ပြီးငွေတွေကိုလွဲသုံးစားလောက်ဆောင်နေမှုတွေလည်းရှိတယ်လို့ဦးလှစောပြူကပြောပါတယ်။မြေပုံမြို့နယ်အတွင်းကကြေးရွာတိုင်းလိုလိုမှာရေရှားပါမှုနဲ့ကြုံတွေ့နေရပြီးဖွပြမှုနေပါတဲ့။တချို့ကြေးရွာတွေထံကိုရေလူတဲ့အဖွဲအစည်းတွေအလူရှင်တွေလာရောက်လူတက်မှုတွေလည်းမရှိဘူးလို့အဲ့ဒီဒေသခံတွေကပြောပါတယ်။ရေပုံမြို့နယ်အတွင်းရေရှားပါမှုကိုဖြစ်ရှင်းဖို့အတွက်တောင်ကျရေတွေကိုအသုံးပြုပြီးရေလုံခြံတိဆောက်ပြီးပိုက်တွေနဲ့တွေ့တမ်းပြီးလောက်ဆောင်လို့ရနိုင်တယ်လို့ဦးလှစောပြူကဆက်ပြောပါတယ်။ဒီဘက်ကတမီးဒီဘက်ကရေရှားပါမှုကိုလောက်ဆောင်ဖို့ပြဿနာကိုရှိရလို့တမီးအဲ့တောင်ကျရေတွေကိုတစ်ဖက်စီပြောဖို့နည်းနည်းဟိုပြည့်ပြည့်တောင်ပေါ်မှာရေလုံခြံပြည့်ဖို့တောင်ကျရကအောက်ကလို့ရေချင်းပြည့်ရတယ်တမီးဟိုအပေါ်အဝင်းကြီးပဲရှိတယ်အဝင်းကြီးစင်တင်လောက်ရှိမှာလဲတောင်ပေါ်အလေလောက်ကရှိတာပေါ့မိုက်ခရိုတောင်အလေလောက်ကရှိတယ်။အဲ့ဒီတောင်ကနေကြားတဲ့ဆိုင်ကိုတဖက်စီတဖက်စီပေါ်တဲမှာရေလုံကဆောက်ပြီးတော့ရွာတွေရွာကိုအောက်ကိုအဲ့ဒီဖိုင်လုံးတွေနဲ့ပြည်ပြည်လို့ရတာပေါ့တမီး။ရေဆက်တဲ့နေရာရှိတယ်တမီး။အဲဒီဒေသမခွင့်ပြုလို့တမီးရေတုတ်ဆန်လေးရှားပေါ်ရတော့ဒီအခက်ကြီးတွေ့ရပေါ့နော်။ရခိုင်ပြည်နယ်မြို့နယ်တချို့မှာနှစ်စဉ်ရေရှားပွားမှုကြုံတွေ့နေရပြီးယခုနှစ်မှာလည်းရေရှားပွားမှုနဲ့ကြုံတွေ့နေရကအဆိုပါကိစ္စကိုဖြေရှင်းဖို့အတွက်မြို့တို့လှုပ်ဆောင်သွားဖို့ရှိတယ်ကိုရခိုင်ပြည်နယ်စီမံဝန်ကြီးဌာနကိုဆက်တွယ်ပေးမဲ့လဲမဖြေကြနိုင်တဲ့ဘူးလို့ပြောပါတယ်ရခိုင်ပြည်နယ်ကမြို့တိုင်းလိုလိုမှာနှွေရည်ရောက်တိုင်းရေရှားပွားမှုနဲ့ကြုံတွေ့နေရပြီးအဲ့ဒီထဲမှာစစ်တွေပုံနှကြုံမင်းပြမြေပေါင်းပေါက်တော်မြောက်ဦးကြောက်တော်ရတိတ်တောင်ဘူတီတောင်နဲ့မောင်တော်မြို့နယ်တွေမှာအဆိုးဆုံးဖြစ်တယ်လို့သိရပါတယ်ဆက်လက်ပြီးတော့စီအနိုင်တင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။တရုတ်တမရရှီဂျင်းဖင်ကတူရဲ့ဇီရိုကိုဗစ်မူဝါဒအပေါ်မေကွန်းထုတ်ထူတိုင်းကိုအပြင်းထန်ဆုံးသတိပေးချက်တရက်ထုတ်ပြန်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။တင်းကျပ်ပြီးမကြာခဏလော်ဒေါင်းချရတာကြောင့်ပြည်သူများမကျင်မနှက်ဖြစ်ကတရုတ်စီးပွားရေးကိုဆိုးရွားစွာထိုးနှက်နေခြင်းကြောင့်တရုတ်တမရရှီဂျင်းဖင်ကသူ့ရဲ့ဇီရိုကိုဗစ်မူဝါဒအပေါ်မေကွန်းထုတ်ထူတိုင်းကိုအပြင်းထန်ဆုံးသတိပေးချက်တရက်ထုတ်ပြန်ခဲ့တယ်လို့စီအနိုင်သတင်းတွေဖော်ပြထားပါတယ်။မေလ9ရက်နေ့တွင်ရှီကျင်းဖင်ဦးဆောင်တဲ့အာလန်ယကွန်မြူနတီပါတီရဲ့ထိပ်တန်းနိုင်ငံရေးဦးဆောင်အဖွဲ့ပေါ်ရစ်ပြူလိုအမြဲတမ်းကော်မတီအစည်းအဝေးတွင်လှုပ်ရှားမှုရှိနေမဲ့ Zero COVID မူဝါဒကိုမလွဲမလွဲလိုက်နာလျက်မိမိတို့နိုင်ငံရေးကူးစက်ရောဂါကာကွယ်ရေးမူဝါဒများကိုလမ်းလွဲစေရန်တန်တရားဖြစ်ပေါ်စေရန်ဒါမှမဟုတ်စန့်ကျင်စေရန်သုံးလုံးလာတဲ့မိတိပြောကြားချက်လုပ်ရများကိုမဆိုပြည့်ပြတ်တတခြေဖြတ်သွားမှာဖြစ်ကြောင်းရှီကျင်းဖင်ကအသိလင်းသတိပေးခဲ့ပါတယ်။ရှန်ဟိုင်းတွင်တင်းကျပ်ပြင်းထန်တဲ့လော်ဒေါင်းချမှုကြောင့်ပြည်သူများဒေါသတကြီးဖြစ်နေခြင်းတွင်ရှီကျင်းဖင်ရဲ့အရေးကြီးတဲ့မိကွန်းထဲတွင်ကံယောဂမူဝါဒနဲ့ပတ်သက်ပြီးပထမဆုံးအကြိမ်ထုတ်ဖော်ပြောကြားလာခဲ့ခြင်းဖြစ်ပါတယ်။မိမိတို့ရဲ့တားဆီးထိန်းချုပ်ရေးမဟာဗျူဟာသည်ပါတီရဲ့သဘောတဘာဝနဲ့ရည်မှန်းချက်ကိုအခြေခံပြီးဆုံးဖြတ်ခြင်းဖြစ်ကြောင်းမူဝါဒများသည်တမိုင်းတွင်အစမ်းတက်ခံနိုင်ကြောင်းမိမိတို့ဆောင်ရွက်ချက်များသည်လက်သွေးသိပ်ပံနေကြပြီးထိရောက်ကြောင်းအဖွဲ့ဝင်9ဦးပါပေါ်လစ်ဗျူရိုအမြဲတမ်းကော်မတီကပြောကြားခဲ့တယ်လို့တရုတ်အစိုးရသတင်းဌာနဖြစ်တဲ့ဆင်ဟွာကိုကိုကလျက် CNN ကဖော်ပြထားပါတယ်။ဘူဝံမျိုးကိုကာကွယ်တဲ့တိုက်ပွဲမှာကျွန်တော်တို့နိုင်ခဲ့ပါတယ်အခုရှန်ဟိုင်းမှာတိုက်ပွဲဝင်နေတာလေတေချာပေါက်နိုင်မှာပါလို့ကော်မတီကဆက်လက်ပြောကြားခဲ့ပါတယ်။ပါတီဘိုဟိုရဲ့ဦးဆောင်မှုဖြင့်ချမှတ်ထားတဲ့မူဝါဒများနဲ့ပတ်သက်ပြီးလေးနက်ပြည့်စုံပြီးကြေကြေပြန့်ပြန့်နားလည်ထားကြရန်အမြဲတမ်းကော်မတီကတိုက်တွန်းခဲ့ပါတယ်။တရုတ်ကွန်မြူနတီပါတီတွင် CS0 ကိုဗစ်မူဝါဒကိုစန့်ကျင်မှုအတွက်ပြင်းထန်တဲ့သတိပေးချက်ထွက်ပေါ်လာခြင်းနဲ့ပါတီတွင်တွန်းလှန်မှုပေါ်ပေါက်တဲ့လက္ခဏာတွေဖြစ်ကြောင်းတရုတ်အရေးကိုအချိန်တန်ကြာစောင့်ကြည့်ခဲ့တဲ့လေလာသုံးတပ်သူများကပြောကြားခဲ့ပါတယ်။ဘိုဟိုချမှတ်ထားတဲ့မူဝါဒများကိုမေကွန်းထုတ်လာကြတဲ့ data alike community party ခေါင်းဆောင်များဒါမှမဟုတ်အဆိုပါမူဝါဒကိုကျင့်သုံးရာတွင်လုံလောက်စွာအောင်မြင်မှုမရှိကြောင်းထုတ်ဖော်ပြောကြားလာတဲ့ data party ခေါင်းဆောင်များပေါ်ဒါရိုက်တက်ရောက်စေတဲ့သတိပေးချက်ဖြစ်ကြောင်းတရုတ် media စီမံကိန်းရဲ့ Travel Writer David Bandersky ကရေးသားထောက်ပြခဲ့ပါတယ်ယူကရိန်းကိုဒေါ်လာ150တန်းလက်နက်ပမှုမှုအတစ်ကိုဘိုက်တန်ကကြေညာခဲ့ပါတယ်သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာယူကရိန်းနိုင်ငံတော် American သမ္မတဂျိုးဘိုင်ဒန်ကမေလ6ရက်နေ့တွင်ဒေါ်လာတန်း150တန်ဖို့ရှိလက်နက်များထပ်မံပေးရဖို့လက်မှတ်ရေးထုတ်ခဲ့ပြီးရုရှားကျူးကျော်စစ်ကိုချိန်မုံရန်အမြောက်လက်နက်များရ
ဝေဒါနဲ့အခြား73ကြိယာများလွှဲပြောင်းခဲ့ကြောင်းရိုက်တာသတင်းရသိရပါတယ်။ဒီကနေ့အမေရိကန်ဟာရုရှားရန်လုံမှုများကိုခုခံကာကွယ်နေကြတဲ့ယူကရိန်းမှာရဲရင်တဲ့သူတွေအတွက်ကျွန်တော်အခိုင်အမာထောက်ခံနေကြောင်းပြသဖို့ဆက်လက်လှုံ့ဆော်နေပါတယ်လို့ဘိုင်ဒန်ကကြေညာချက်တစ်ဆောင်ထုတ်ပြန်ပြီးပြောကြားခဲ့ပါတယ်။ဖေဖော်ဝါရီလ24ရက်နေ့ရုရှားစတင်ကျူးကျော်စဉ်ကလေးကဟောင်ဝစ်ဆာအမြောက်များ၊လင်ပစ်စတင်ကစနစ်များ၊တင်ကားဖြတ်ဂျက်ဗလင်သုံးကြီးများ၊ခဲအမီကြောင့်များနဲ့မကြသေးမီကမှထုတ်ပြခဲ့တဲ့ Ghost အမည်ရှိမောင်းနှမဲ့လေယာဉ်များအပါအဝင်အမေရိကန်နဲ့ယူကရိန်းထံသို့ဒေါ်လာ30.4ဘီလီယံတန်ဖိုးဆက်လက်နဲ့များအများဆုံးပေးပို့ခဲ့ပါတယ်။ယခုထောက်ပံ့မှုအသစ်သည်အမေရိကန်ဒေါ်လာ350တန်ဖိုးရှိပြီးအမြောက်စံ2000ကျော်အမြောက်တံမြန်ရေဒါအဟံတကြိယာများကွင်းမြင့်သုံးကြိယာများနဲ့အခြားအပေါ်ပစ္စည်းများပါဝင်မယ်လို့အမေရိကန်ရရှိသူကပြောကြားခဲ့ပါတယ်။ Writer သတင်းဌာနအနေနဲ့နောက်ဆုံးပေါ်အမေရိကန်လက်နက်များအကြောင်းယခုသတင်းဖော်ပြခြင်းမှာပထမဆုံးအကြိမ်ဖြစ်ပါတယ်။ယခုလက်နက်လွှဲပြောင်းပေးပို့မှုအသစ်တွေအရေးပေါ်အခြေအနေအတွက်လွှတ်တော်ရဲ့ခွင့်မှုချက်မလို့အပဲပူရှံနေတဲ့လက်နက်များလွှဲပြောင်းပေးနိုင်တဲ့တမ်လာရဲ့အခွင့်အာဏာထဲမှာလက်ချံငွေဒေါ်လာ250ထဲမှာဖြစ်ပါတယ်။ပြီးခဲ့တဲ့လတွင်ဘိုင်ဒန်ကစေရေးအကူအညီဒေါ်လာ20ဘီလီယံကျော်အပါအဝင်ယူကရိန်းအတွက်ဒေါ်လာ33ဘီလီယံအကူအညီပေးရေးအစီအစဉ်ကိုအဆိုပြုခဲ့ပါတယ်။ဆိုပါအစီအစဉ်အသစ်ကိုလွှတ်တော်ကအတည်ပြုပေးရမှာဖြစ်ပါတယ်။အောက်လွှတ်တော်နဲ့အထက်လွှတ်တော်ခေါင်းဆောင်များဒီသူတို့အစောတလင်ဆုံးဖြတ်ပေးလို့ကြောင်းပြောကြားခဲ့တော့လဲဘိုင်ဒန်အဆိုပြုတောင်းဆိုချက်များကိုမေဒီအချိန်တွင်မဲခွဲဆုံးဖြတ်မှာကိုတော့ပြောကြားခဲ့ခြင်းမရှိသေးပါဘူး။အမှန်များအစောတလင်ဆုံးဖြတ်ပေးကြရင်ဘိုင်ဒန်ကတိုက်တွန်းခဲ့ပြီးအာဏာပိုင်ရဲ့ရန်မုံငွေရှော့ချခြင်းမှာကုန်လုံးနှိပါဖြစ်နေပြီလို့ပြောကြားခဲ့ပါတယ်။ကွန်ကရစ်အနေနဲ့စစ်မြေပြင်နဲ့ညှိနှိုင်းရေးစပွဲဝိုင်းမှာယူကရိန်းကိုအားကောင်းလာစေဖို့ကျွန်တော်တောင်းဆိုထားတဲ့ငွေကြေးပမာဏကိုအလင်းမြန်ပံ့ပိုးပေးတယ်ပါတယ်လို့ဘိုင်ဒန်ရဲ့ထုတ်ပြန်ချက်တွင်ပြောကြားထားပါတယ်။ယူကရိန်းနိုင်ငံအပြင်ဘက်တွင်ယူကရိန်းတပ်ဖွဲ့ဝင်အချို့ကိုအမေရိကန်ကဟောင်ဝစ်ဆာကဲ့သို့အစင်းမြင့်စစ်လက်နက်ကြိယာများစနစ်တကျအသုံးပြုနေတင်နာပေးလေ့ကျင့်လျက်ရှိပါတယ်။ဒုတိယကမ္ဘာစစ်အောင်ပွဲခံချီတက်ပွဲကျင်းပပြီးအနောက်အုပ်စုကိုပူတင်သတိပေးချက်တရပြသသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ယူကရိန်းကိုရုရှားတပ်များတိုက်ခိုက်မှုအားဖြည့်တဲ့အနေနဲ့မေလ9ရက်နေ့တွင်နာဆီဂျာမနီကိုဆိုဗီယက်တပ်များအောင်ဝဲခံခဲ့ရတဲ့89နှစ်မြောက်အထိမ်းအမှတ်စေးပြအခမ်းအနားကိုကျင်းပပြီးသမ္မတပူတင်ကအနောက်နိုင်ငံများထံသို့သတိပေးချက်တရပြတာသွားမှာဖြစ်ကြောင်းရိုက်တာသတင်းတွင်ဖော်ပြထားပါတယ်။အိန္ဒိယနိုင်ငံကိုရုရှားကျူးကျော်ခဲ့ပြီးနောက်အနောက်အုပ်စုနိုင်ငံများရဲ့ရုရှားပေါ်အထူးကြံစည်မှုကိုအန်တုကယခုစေးပြအခမ်းအနားမှာတပ်ဖွဲ့ဝင်များတင်ကားများဒုံးကြီးများနဲ့တိုက်ချင်းပစ်ဒုံးကြီးများခင်းကျင်းထားမယ်လို့သိရပါတယ်။ချီတက်မှုများမတိုင်မီပူတင်ကရင်းမြစ်နေမှာမိကုံးပြောရင်အစီအစဉ်ထားပါတယ်။မော်စကိုမြို့ရှိစိန့်ပါဆယ်ကက်သီဒရယ်ဘုရားရှိခိုးကျောင်းကိုဖြတ်ကျော်ပြန်နှက်ကြမယ်။အတန်ထက်မြန်တဲ့တိုက်လေများ TU160 ဘီဝါတောက်ဘုံကျဲလေများလည်းယခုပွဲမှာပါဝင်ပြီးစွန့်ရင်ပြတ်တိုက်ရန်ရှိကြောင်းသိရပါတယ်။2010ပြည့်နှစ်နောက်ပိုင်းကမ္ဘာပြောင်းချင်းချောင်းနိုင်စွမ်းရှိပြီးနျူကလ িয়ার စစ်ခင်းကျင်းနိုင်တဲ့ IIA0 ရုရှားလေတွင်ထိတ်တန့်စစ်အရာရှိများလိုက်ပါကြမယ်လို့ရုရှားကာကွယ်ဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်။အဆိုပါလင်း IIA0 ကိုစစ်ဖြစ်လာတဲ့အခါရုရှားတပ်မတော်ကဒိုင်းအိတ်စစ်မိတ်ပေးပြီးထိန်းကျောက်နိုင်အောင်စမ်းသစ်တီထွင်ထုတ်လုပ်ထားပါတယ်။လင်းတိဆောက်ပုံမှာနိပညာပိုင်းရှုပ်ထွေးလာတော့လဲအသေးစိတ်အချက်အလက်များကိုတော့ရုရှားနိုင်ငံရဲ့လျှို့ဝှက်ချက်ဖြစ်ထိန်းသိမ်းထားပါတယ်။အသက်69နှစ်ရှိပြီဖြစ်တဲ့ကရမလင်တပ်မတော်နန်းတော်ကိုဦးဆောင်နေတဲ့ပူတင်ဟာယခုယူကရိန်းစစ်ပွဲကို1942ခုနှစ်ကအဒော့ဖ်ဟစ်တလာရဲ့နာစီများကျူးကျော်စိန်ခေါ်မှုကိုဆိုဗီယက်ပြည်ထောင်စုကရင်ဆိုင်နေပုံနဲ့အချိန်ချင်းနှိုင်းယှဉ်ပြောကြားနေခဲ့ပါတယ်။မဟာမျိုးချစ်စစ်ပွဲအကြိုကာလမှာရန်စသူတွေကိုနှိမ်ချဖို့ကြိုးစားမိခဲ့တာဟာကျွန်တော်တို့ရုရှားပြည်သူတွေကိုနစ်နာစေမယ့်အမှားတစ်ခုဖြစ်ခဲ့ရပါတယ်လို့အထူးစစ်စင်ရေးလို့တစိုက်ကတ်ထားတဲ့ယူကရိန်းတို့ကျူးကျော်စစ်စတင်ချိန်ဖေဖော်ဝါရီလ24ရက်နေ့တွင်ပူတင်ကပြောကြားခဲ့ပါတယ်။ကျွန်တော်တို့ဒုတိယတစ်ခေါက်မှာတော့ဒီလိုအမှားမျိုးလုပ်မှာမဟုတ်ပါဘူး။ကျွန်တော်မှအခွင့်အရေးမရှိတော့ဘူးလို့ပူတင်ကပြောကြားခဲ့ပါတယ်။နာစီများနှိမ့်ဆက်ညှဉ်းပန်းမှုမှာကာကွယ်ရန်နဲ့နေတို့ချက်ထွေမှုပေါ်အမေရိကန်ချင်းချောက်မှုဖြစ်သတိပြုရန်ယူကရိန်းစစ်ကိုဆင်နွှဲခြင်းဖြစ်ကြောင်းပူတင်ကအကြောင်းပြခဲ့ပါတယ်။ယူကရိန်းနဲ့နောက်အစုနိုင်ငံများကတော့လက်ရှိအခင်းကျင်းမှာပူတင်ရဲ့ passive war နဲ့ပတ်သက်တဲ့ဆွတ်ဆွဲချက်များကိုပယ်ချကြအောင်တူရီရန်လိုတဲ့စစ်ပွဲကိုဆင်နွှဲနေခြင်းဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်းဆိုဗီယက်ပြည်ထောင်စုတွေအခြားနိုင်ငံများထက်ဆုံးရှုံးခဲ့ရပြီးလူပေါင်း28,000တန်းတေကြီးပျက်စီးခဲ့ရပါတယ်။မကြသေးမီနှစ်များအတွင်းကမ္ဘာစစ်အဆုံးတက်တွင်ဆိုဗီယက်အောင်ပွဲခံမှုကိုနှိမ်ချဖို့စစ်ပွဲတမန်ရပြန်လည်တုံးတက်ရန်အနောက်အစုနိုင်ငံများကြိုးပမ်းလာခြင်းကိုပူတင်ကပြစ်တင်ဝေဖန်ခဲ့ပါတယ်။စီအန်အိုင်သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးပါမယ်။ AI တော့ကြရဲ့ပူတွဲပန်ရှင်တော့ပိုလီဟာရှယ်စီအတင်းပန်ရှင်ဖြစ်လာခဲ့ပါပြီ။သတင်းပြည်စုံကိုကြည့်လိုက်ရအောင်ပါခင်ဗျာ။ AI တော့ကြပူတွဲပန်ရှင်တော့ပိုလီဦးဆောင်တဲ့လုပ်ငန်းစုအဖွဲ့ဟာရှယ်စီသင်းကိုဝယ်ယူဖို့သဘောတူညီမှုရရှိသွားပြီဖြစ်တယ်လို့ကလပ်သင်းကတရားဝင်ထုတ်ပြန်လိုက်ပါတယ်။တော့ပိုလီဦးဆောင်တဲ့လုပ်ငန်းစုအဖွဲ့ဟာရ
ချက်စည်းသိမ်းရေးအခြေအရာတွေကိုဝေဖို့အတွက်ပေါင် 1.5 billion ကိုအသုံးပြုမှာပါ Todd Bowley ရဲ့အစုဖွဲ့မှာစီးပွားရေးလုပ်ငန်းရှင်တွေဖြစ်တဲ့ West Walker နဲ့ Goldstein တို့ပါဝင်ကြပါတယ်ချက်စည်းသိမ်းရေးအကြောင်းအရာ Britain အစိုးရနဲ့ Premier League ရဲ့ခွင့်ပြုချက်ပေါ်မှာလည်းမူတည်တဲ့သတင်းတွေကဖော်ပြထားတာပါချက်စည်းသိမ်းပိုင်ရှင်အသစ်တွေဟာကလပ်အကျိုးအတွက်နောက်ထပ်ရင်းနှီးမြှုပ်နှံမှုပေါင် 1.5 billion ထပ်မံပေးချေဖို့လည်းကတိပြုထားပါတယ်ဒီရင်းနှီးမြှုပ်နှံမှုဟာ Stamford Bridge အမျိုးသမီးအသင်း Academy အတွက်ပါဝင်သလိုအသင်း Foundation ကိုလည်းဆက်လက်ထောက်ပံ့မှုတွေပြုလုပ်ရမှာပါIbrahimovic ကတော့ခြေရင်းသင်ရောင်းချလို့ရတဲ့ငွေတွေကိုအရင်ကတည်ပြုထားတဲ့အတိုင်း Pride လုပ်ငန်းတွေအတွက်တရားရဂိုင်းတို့လူတန်းဖို့ယူရထားတာဖြစ်ပါတယ်။ Britain အစိုးရကပိတ်ထားတဲ့ Ibrahimovic ရဲ့ bank account တွေကိုတရားဝင်ပြန်ဖွင့်ပေးမယ့်အချိန်မှသာဒီလူငွေတွေကလဲပတ်သွားမယ်လို့ခြေရင်းသင်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတာပါ။ဒီရောင်းရမေလကုန်ပိုင်းမှာပြီးတက်မယ်လို့လည်းခြေရင်းသင်ကတည်ပြုထားတာဖြစ်ပါတယ်။ Britain အစိုးရကပိတ်ထားတဲ့ခြေရင်းသင်ရဲ့လုပ်ငန်းလဲပတ်ခွင့် license ဟာမေလ31ရက်မှာတက်တန်းကုန်ဆုံးတော့မှာပါ။ဒါကြောင့်လည်းအရောင်းဝယ်ပြီးတက်နိုင်ဖို့အများဆုံးထုတ်ဆောင်နေကြတာဖြစ်ပါတယ်။ရုရှားသမ္မတပူတင်ရဲ့နှိစက်လို့ဗြိတိန်အစိုးရရဲ့ဒဏ်ခံပိတ်ဆို့ခြင်းခံခဲ့ရတဲ့အီဘရာမိုဗစ်ချာခြေရင်းသင်းကိုရောင်းချတော့မယ်လို့မက်ရှလာနေရက်ကပြောခဲ့တာပါ။အဲဒီနောက်ပိုင်းမှာရုရှားဘီလီယံနာဒဏ်ခံပိတ်ဆို့ခြင်းခံလိုက်ရတာဖြစ်ပါတယ်။ခြေရင်းသင်းကို19နှစ်ကြာပိုင်ဆိုင်ခဲ့တဲ့အီဘရာမိုဗစ်လက်ထက်မှာလန်ဒန်ကလပ်ဟာစူပလောက်ပေါင်း20လုံးရယူနိုင်ခဲ့ပြီးထိတ်တန့်အသင်းကြီးတည်ဖြစ်ရပ်တည်နိုင်ခဲ့တာဖြစ်ပါတယ်။ CNN သတင်းဌာနရဲ့မေလ9ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတူတွေအားလုံးစိတ်ချမ်းသာကိုကြမ်းမာကြပါစေခင်ဗျာ CNI သတင်းဌာနရဲ့အစီအစဉ်ကောင်းတွေကို CNI ရဲ့ Facebook Website YouTube Channel နဲ့ Telegram Channel တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်